National Unity Government of Myanmar, broadcasting for the Spring Revolution. Radio NUG is transmitting from shortwave 16 meter, 17.710 MHz daily at 8 a.m. and 8 p.m. Myanmar ဒီမှာပြလို့ခဲ့တဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ပုံမှန်အစည်းအဝေး22မြင်းဆောင်2021ခုယနေ့ဩဂုတ်လ30ရက်နေ့နနက်7:00ခန်းတွင်ကျင်းပခဲ့ရာယာယီသမရဒူဝါလရှိလာပြည်အောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းနှင့်ဝန်ကြီးများ၊ဒုဝန်ကြီးများတက်ရောက်ခဲ့ကြပါတယ်။အစည်းအဝေးမှာယာယီသမရနှင့်ပြည်အောင်စုဝန်ကြီးချုပ်တို့ကအမှာစကားအသီးသီးပြောကြားကြရ
ဝင်အစိုးရဖြစ်တဲ့အတွက်ပြည်သူတွေနဲ့ကင်းကွာလို့မရကြောင်းပြည်သူလူထုယုံမုန်းတဲ့အတန်းဖက်ဆက်အာဏာရှင်အဖွဲ့ကိုအပြည့်ပြည့်ချီမုန်းပြီးလူထုမြုံမှန်းထားတဲ့တရားမျှတပြီးအေဂျင့်တာယာ၍လူအခွင့်အရေးကိုအပြည့်အဝခံစားနိုင်တဲ့ဖက်ဒရယ်ပြည်ထောင်စုကိုမကြခင်အုံမြင့်ချနိုင်တော့မှာဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ပြည်သူလူထုရဲ့တခဲနဲ့ပံ့ပိုးကူညီမှုနဲ့အာဏာရှင်ကိုအောင်နိုင်အောင်အသေးစိတ်စီမံချက်များချမှတ်ပြီးအားနည်းမှုမရှိအောင်အပြန့်ပြန့်အလန့်လန့်သုံးသပ်အတည်ပြုထားဖို့လိုကြောင်းယခုတော်လှန်ရေးဟာပြည်သူတော်လှန်ရေးမဟာဗျူဟာဖြစ်တဲ့အတွက်ပြည်သူကာကွယ်ရေးတပ်ပြည်သူလုံခြုံရေးတပ်ဖွဲ့ပြည်သူအုပ်ချုပ်ရေးနဲ့တိုင်းရင်းသားလက်နက်ကိုင်များအားလုံးလူတန်းစားမရွေးအသိပညာရှင်အသက်ပညာရှင်များပြည်ရင်းပြည်ပပြည်အောင်စုတိုင်းရင်းသားပေါင်းစုံပါဝင်နေကြောင်း